소가 장소에 가마두가 소가 더샤무비 장태인이 자고 니가 답이 보비하려고 아니면 안야동 보비하려고 둘이야 안야동 보비하라고 남나 이자마 니야마 저런 네거티브 좀 도마리 포지티브 좀 구진하러 그 생양 도마리 드림 미디어 룰라퀸고 우디 상류에니래 냐마 인스튜트 포 디모크라시 MID 하 2015 September 10 ရက်နေ့ကစလို့28ရက်အတွင်းမီဒီယာတွေရဲ့ရွေးကောက်ပွဲသတင်းဖော်ပြမှုတွေကိုစနစ်တကျလေ့လာပြီးမှအခုအစီရင်ခံစာကိုထုတ်ပြန်ခဲ့တာပါ။နိုင်ငံပိုင်မီဒီယာတွေ၊ပုဂ္ဂလိကနဲ့အင်တာနက်မီဒီယာတွေရဲ့သတင်းတင်ဆက်မှုတွေနဲ့ပတ်သက်လို့ဒီအစီရင်ခံစာမှာဘယ်လိုဝေဖန်သုံးသပ်ထားပါသလဲ။မြန်မာသတင်းမီဒီယာလောကအနေနဲ့ရွေးကောက်ပွဲကာလအတွင်းမတူကွဲပြားမှုတွေကိုဘယ်လိုရေးသားဖော်ပြကြသလဲ။ဘလဘဟုဝါဒကျင့်သုံးနိုင်တယ်လဲဆိုတာတွေကိုလေ့လာအစီရင်ခံထားတာနဲ့ပတ်သက်လို့ကိုမျိုးမင်းစော်ကအခုလိုရှင်းပြပါဗျ။ကျွန်တော်တို့ရွေးချက်တဲ့မှာခုနပြောသူဟိုမီဒီယာနဲ့ပတ်သက်တဲ့ရွေးချက်ပါလေ။ရွေးချက်ကတော့အဓိကတော့မီဒီယာရဲ့ pluralism နဲ့ diversity ပေါ့။မီဒီယာတွေကဘလောက်နော်ဘဟုဝါဒဟိုကျင့်သုံးနိုင်တယ်လဲ။ဘလောက်ဟိုဒီမတူကွဲပြားမှုတွေပေါ်မှာသူတို့ဘလို့ပုံသဏ္ဍာန်မျိုးနဲ့နှိုင်းရှင်ပြီးတော့ဘလို့ပုံသဏ္ဍာန်မျိုးနဲ့များများဆဆဖော်ပြနိုင်တယ်လဲပေါ့။အဲ့ဒါကိုကျွန်တော်တို့ဒီမီဒီယာရည်သွေးပေါ့လေ။မီဒီယာရည်သွေးမြင့်တက်လာဖို့ကျွန်တော်ရည်ရဲပါတယ်။ပုဂ္ဂလိကနဲ့အင်တာနက်မီဒီယာတွေက NRD ကိုအသားပေးဖော်ပြမှုတွေရှိနေသလိုနိုင်ငံပိုင်မီဒီယာတွေမှာလည်းတစ်ဖက်ဆောင်းနဲ့ဖော်ပြမှုတွေနဲ့အာဏာပိုင်အဖွဲ့အစည်းတွေကိုအဓိကတင်ဆက်နေကြတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ရုပ်မြင်သံကြား9လိုင်း၊ရေဒီယို6လိုင်း၊သတင်းစာ14ဆောင်နဲ့အွန်လိုင်းသတင်းစာ3ဆောင်တို့ကိုစနစ်တကျစောင့်ကြည့်လေ့လာထားတဲ့ဒီအစီရင်ခံစာကိုဥရောပသမဂ္ဂရဲ့ Step Democracy Season ကနေထောက်ပံ့ပေးထားတာလည်းဖြစ်ပါတယ်။နောက်နှစ်ပတ်အကြာမှာဒုတိယအစီရင်ခံစာကိုဆက်လက်ထုတ်ပြန်ဖို့ရှိပြီးနောက်ဆုံးအစီရင်ခံစာကိုတော့ရွေးကောက်ပွဲပြီးဒီဇင်ဘာမှာထုတ်ပြန်သွားမှာလည်းဖြစ်ပါတယ်။ရွေးကောက်ပွဲကာလသတင်းဖော်ပြမှုတွေနဲ့ပတ်သက်လို့သတင်းမီဒီယာတွေကိုစနစ်တကျလေ့လာစောင့်ကြည့်တဲ့အတွက်ဘလို့အကျိုးကျေးဇူးတွေရရှိစေရဲဆိုတာကိုကိုအောင်စိုးမင်းကအခုလိုရှင်းပြခဲ့ပါတယ်။ကျွန်တော်တို့ဒီသူတယောက်အနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်မီဒီယာပေးတာလည်းရှိတယ်လို့ဒီသူတို့ကသိတင်တာတွေလည်းရှိပါတယ်။ဘယ်ယာတွေကိုတော့ကျွန်တော်တို့ရနေတယ်လေ။ဘယ်ယာတွေတော့ရတဲ့နေဆိုတော့ဒီသူတို့ကအလွယ်တကူသိဖို့လည်းခက်တယ်။ကျွန်တော်တို့ကိုယ်လည်းသိဖို့ခက်တယ်။အဲဒီကကျွန်တော်မီဒီယာတွေဘာတွေပေးနေလဲဆိုတော့ကျွန်တော်ပထမဆုံးစပြီးတော့ကြည့်လို့ရတယ်ပေါ့နော်။အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်က scope တစ်ခုကိုယူလိုက်ပါတယ်။အဲ scope ကဘာလဲဆိုတော့လောလောလတ်လတ်မှလည်း EDG ဖြစ်နေတဲ့ယူကောက်ဝယ်ဆိုင်ရာကိစ္စပါ။အဲ့တော့ယူကောက်ဝယ်နဲ့ပတ်သက်ပြီးတော့မီဒီယာတွေရဲ့ဖော်ပြမှုကိုကျွန်တော်တို့လေ့လာဆောင်ကြည့်ခြင်းအပြင်လက်ရှိမီဒီယာတွေမှာတော့ဘာတွေဖော်ပြနေလဲကျွန်တော်တို့ဘာတွေထပ်ပြီးတော့တည်တင်သေးလဲဆိုတာကိုကျွန်တော်မြင်လာနိုင်ပါတယ်လို့ကျွန်တော်ယူဆပါတယ်။